မင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့စုံထမောင်ဆန်ရှာဝတ္ထုတို့များစာအုပ်ထဲကဘယင်ခံကြော်ဤစာပြောက်မှုလို့အမည်ရတဲ့စုံထဝတ္ထုလေးကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာစီစဉ်လေးကိုမတစ်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်ဘယင်ခံကြော်ဤစာပြောက်မှုပေါ်ပြလက်တန်သောအဖြစ်အပျက်များမှာဒီတိချအဆွေရတော့လက်ထက်ကဖြစ်၍မလျော်သည့်အလောက်ဖော်ပြခြင်းမပြုခဲ့တော့လေလွတ်လပ်ရေးရပြီဖြစ်သောယခုအချိန်တွင်လေဝတ်ထင်းချင်ရန်အကြောင်းလုံလောက်စွာမရှိတော့သည့်ဖြစ်၍စုံလင်စွာရေးသားဖော်ပြလာရပေသည်သို့သောဘယင်ကန်နှင့်ဘယင်ကန်ကြော်တို့၏အမည်နာမများကိုမူလူအချင်းချင်းအခခတ်သိမ်းစောင့်စည်းထိမ့်သိမ့်အပ်သောဝတ္တရားအလျောက်ဖြောက်ဖြက်ထိန်ဝက်ထားလာရပေသည်တနေ့တစ်နေ့ကျွန်တော်နှင့်ဦးဆန်ရှားတို့သည်လန်40တိုက်ခတ်မှဘရုကင်းလန်သို့ပြောင်းရွှေ့၍အသားသည်ခြေချလျက်ထုံးစံအတိုင်းစေးတံတစ်ချောင်းစီနှင့်ပက်လက်ကလက်ထိုင်တွင်ကိုစီထိုင်ကပြည်တွင်းရေးရအကြောင်းကိုဆွေးနွေးတိုင်ပင်နေကြစဉ်ရန်ကုန်မြို့မှပလိတ်အဖွဲ့မှရာဇဝတ်ဝန်ကလေးဦးကွက်လက်သည်အခန်းတွင်သို့ဝင်လာလေသည်ဝန်ကလေးမှာကျွန်တော်တို့နှင့်အထက်လျောက်တည်ကျွမ်းတော်လဲများစွာအထင်မကြီးပဲမင်းတို့ကမင်းတို့ပြောသလောက်ဟုတ်မယ်မထင်ပါကွာမင်းတို့ကမုန်းတင်နေကြတာထင်မရဲ့စသဖြင့်ဦးဆန်ရှားကိုချီချူပြောပြတော့သူဤတပည့်ကိုအုံးဖေတို့အားပြောပြဖို့သည်ဖြစ်လေသည်နေရာထိုင်ခင်းပြင်၍ဦးဆန်ရှားကစေပြင်းလေးတက်တာမှစေပြင်းလေးတလေးကိုမိညိပြီးနောက်ထိုရာဇဝဲဝင်ကလေးကကျွန်တော်တော့အကြံကုန်ဂလုံစားချက်ဆိုတဲ့စကားလိုကို့အကူမကြံတတ်တာနဲ့ရောက်လာတော့တာပဲဆရာကြီးဦးဆန်ရှားကပြောပါဗျာတန်းနိုင်တဲ့ကိစ္စဖြစ်လဲကုညီရတာပေါ့ပြောဆိုဒီလိုရှိတယ်ဗျပထမအဆုံးအချက်ကအောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေဒီအကြောင်းကိုတော့နှုတ်လုံးမှဖြစ်လိမ့်မယ်ဒါတော့နားလည်ပြီးသားထားပါဗျာကျွန်တော်တို့နှစ်ယောက်ကိုဒီအတွက်စိတ်ချလက်ချယုံကြည်နိုင်ပါတယ်တခြားအကြောင်းမဟုတ်ဘူးဗျဒီအကြောင်းနဲ့ပတ်သက်ပြီးတန်တန်ကလေးပေါက်ကြားသွားရင်ကျွန်တော်အလုတ်ပြုတ်ဖို့တေးကြလိုက်ပုံဟာကမြေကြီးလက်ခတ်မလွဲလို့ပြောဝန်တယ်စိတ်ချပါဗျာအလုတ်ပြုတ်မကသေးဘူးဗျအကျိုးရအရှက်ကွဲဖို့ဖြစ်ပြီးလွန်ခဲ့တဲ့မှုတန်းနှစ်တည်းအတွက်ပင်စင်ကလေးတောင်ပြုတ်သွားနိုင်တယ်နားလဲပါပြီခင်ဗျာကဲပြောပြတော့မယ်အမှုတွေကတခြားလူဟုတ်ရလားဗျာကျွန်တော်တို့မြန်မာပြည်မှာယာရုအကြီးဆုံးပုဂ္ဂိုလ်ရဲ့ကတော်ကြီးပေါ့ဘယင်ကန်ကြော်လားခင်ဗျာအဆက်ပါဗျာသူတို့မျက်နှာဖြူများကမျက်နှာဖြူအချင်းချင်းတော့ရှစ်တက်ကြတယ်ဗျကျွန်တော်တို့မြန်မာတွေကိုတော့ဒီလောက်ရှစ်ပုံမပေါ်ဘူးကျွန်တော်ပြောလိုတာကရှေ့ရမယ့်ကိစ္စတစ်ခုရှိရင်သူတို့မျက်နှာဖြူအချင်းချင်းတည်သွားမှာကိုတာပြီးစိုးရင်လေခင်ဗျားတို့ကျွန်တော်တို့မြန်မာတွေတည်ထားတော့ဒီလောက်မပူပန်လှဘူးဒါကြောင့်မို့လဲဘယင်ကန်ကြော်ကဒီကိစ္စကိုသူတို့မျက်နှာဖြူအရာရှိတရားရောက်လက်ထဲမှာအဖေကျွန်တော်တို့တမင်ခေါ်ပြီးခိုင်းခြင်းဖြစ်တယ်ဟုတ်မှာပေါ့ကျွန်တော်တို့လူစုကဂေါ်ရင်ဂျီကလာကိုမရှက်တက်တယ်လို့နေမှာပေါ့ဟုတ်တယ်ဒီမှုဟာဒီလိုဗျကျွန်တော်တို့ဘယင်ကန်ဟာမြမပြီကိုလာတော့သူ့ကိုယ်တော်ကိုမခေါ်ခဲ့ဘူးပြီးလက်မှာထားပစ်ခဲ့ရတယ်ဒီတော့တွင်မှာပြီးလက်မှာထားခဲ့တဲ့သူ့မယားနဲ့ပတ်သက်လို့မတင်ခါဆရာတည်င်းတစ်ခုကြားရတယ်အဲ့ဒီတော့မှသူ့မယားကိုမြမပြေခေါ်ယူတယ်ဘေးကံကတော့မြမပြေကိုရောက်လို့၄-၅လောက်လောက်ရှိတော့ဘီးလက်ကစားတဆောင်ရတယ်ဘယ်သူရတာလဲဗျဘင်းကံကတော့ရတာပေါ့ဒီစားဟာဘင်းကံကတော့လက်ထက်မှာပျောက်သွားတယ်ဒီစားကိုဘယ်သူယူတယ်ဆိုတာလည်းသိတယ်ဘယ်လိုလုပ်ပြီးတော့သိနိုင်မှာလဲသိရပုံကဒီလိုလေဒီစာကိုယူသွားတာသူ့မျက်စိနဲ့မြင်လာရတယ်။သူ့လက်ထဲမှာရှိနေသေးတယ်ဆိုတာကတော့တွေးစာချက်ပဲ။ဘာကြောင့်လဲဆိုတော့တကယ်လို့ဒီစာဟာသူ့လက်ထဲမှာမရှိတော့လို့လက်ပြောင်းသွားတယ်ဆိုလို့ရှိရင်ထူးထူးခြားခြားတစုံတစ်ခုဖြစ်ဖို့လမ်းရှိတယ်။အခုတိုင်ထူးထူးခြားခြားမဖြစ်သေးခြင်းကိုထောက်ခြင်းအပြင်လက်မပြောင်းသေးဘူးလို့ဆိုရမယ်။သူ့လက်ထဲမှာပဲရှိနေရလို့သိနိုင်တာပေါ့ဗျာ။တစ်စိတ်လောက်ထပ်ရှင်းပြစမ်းပါဦး။ဒီလိုလေးဗျာဒီစာကိုယူတဲ့သူဟာစာကို
လက်ခံပြုပြီးအခွင့်အရေးတစ်ခုတောင်းယူဖို့ကြံရွယ်ခြင်းနဲ့ယူထားခြင်းဖြစ်တယ်။အခုတိုင်အောင်ခွင့်အရေးလည်းမတောင်းသေးဘာသာမှလည်းမကြားသေးတဲ့အတွက်ဒီဆောင်လက်ထဲမှာထားပြီးစဉ်းစားနေရဟန်တူပါရဲ့။ဘယ်လိုစဉ်းစားတာလဲဗျ။ကျွန်တော်ပြောခဲ့တဲ့အတိုင်းဒီဆာနဲ့ခြောက်ပြီးအခွင့်အရေးတစ်ခုတောင်းရမလားဒါမှမဟုတ်အရှက်ခွဲအောင်တက်တက်လုပ်ရမလားဆိုတာစဉ်းစားမှာပေါ့ဗျ။အချက်ကွဲစေခြင်းစရာအချက်ကလည်းရှိတယ်ဆိုကြပဲအခွင့်အရေးကောင်းတယ်ဆိုပေမဲ့သူယူတယ်ဆိုတာကိုပျောက်တဲ့လူကတီအုံးမှကိုခမရဘင်းခံကတော့တယောက်လုံးရဲ့စာကိုဘယ်လိုလူကယူထားမှလဲဗျာယူတဲ့လူကညံ့တဲ့လူမဟုတ်ဘူးဗျဘင်းခံရဲ့အဘတော်မြဲပဲဘင်းခံနဲ့တောင်းဆွေမျိုးနှိဆက်တော်တယ်ဘီလက်ကဆွေမျိုးတွေနဲ့အဆက်အသွယ်လုပ်ပြီးတရင်ပို့နေတဲ့လူတယောက်ပဲတော်တော်ညစ်ချင်တဲ့လူတရားဟောဗျဘာမဆိုလုံဝင်တယ်အထက်တန်းရာရှိတွေကလည်းဘင်းကံကံဒါလောက်မကြောက်ဘူးသူ့ကိုလန့်နေရတယ်စာပြပုံလေးကိုတစိမ့်လောက်ပြောပြပါအောင်ဗျဒီလိုဗျဘင်းကံကတော့ကဒီစာကိုဘီလက်ကရလို့အခန်းထဲမှာတယောက်တည်းဖတ်နေတော့ဘျုံဆိုဘင်းကံဝင်လာတယ်စာကိုစပွဲအန်ဆာတဲ့ထိုးထည့်လိုက်ဖို့စိတ်ကူးမိတော့လေဒီလိုလျှို့ဝှက်တာမြင်သွားရင်မတင်ခါတထက်မတင်ခါဖြစ်တော့မှာပဲဆိုပြီးအချိန်ကောင်းကောင်းမရတာနဲ့စာကိုဖွင့်ရတာဇွဲပေါ်တင်ထားလိုက်ရတယ်။သို့တော့စာအိတ်ကအပေါ်ကစာကအောက်ကနေလေတော့စာအိတ်ကိုသာမြင်နိုင်တယ်။စာကိုတော့မမြင်နိုင်ဘူးတဲ့။ဒီတော့တွင်မှာအဘတော်မြေကခန်းထဲဝင်လာပါရောတဲ့။ဒီလူကတိတ်ပါတိတ်လက်တိတ်မျက်စိလင်းတဲ့လူဗျ။ဇွဲပေါ်ကစာကိုလှမ်းကြည့်လိုက်လို့လိမ့်စာကိုမြင်လေတော့ကတော့မျက်နာကိုအကဲခတ်လိုက်ရမှာမျက်နှာခက်ပြက်ပြက်ဖြစ်သွားတာမြင်လို့မို့ဘယ်သူစီကစာပဲလို့ရိတ်မိသွားတယ်။ဘင်းကန်စီမှာသူကအစင်ခံစရာရှိတာအစင်ခံပြီးဘင်းကန်ကတော့နဲ့စကားမပြတ်သေးလို့ဆက်ပြောနေခိုင်မှာအပါတော်မြဲကသူ့ရိတ်ထဲကစာတစ်စောင်ထုတ်ဖတ်ခြင်းအောင်ဆောင်ပြီးဟိုစာနာမှာရှင်းချထားနောက်တစ်ခဏနေတော့သူ့စာကိုသူမယူပဲကတော့စာကိုကောက်ယူပြီးအိတ်ထဲထက်ထွက်သွားတော့တယ်ဆိုကိုကတော်ကမြင်လိုက်တယ်။သို့တော်သူ့စာသူပြန်တောင်းလို့ရှိရင်အနာမှာရှိတဲ့ဘယင်ခံကဘာစာလဲဘာလဲညာလဲမေးမှစိုးရင်လေတော့ဒီအတိုင်းသာအကျိတ်နေရတယ်။ဒါနဲ့အပါတော်မြဲကအရေးမကြီးတဲ့သူ့စာကိုထားပစ်ခဲ့ပြီးကတော်ရဲ့စာကိုလက်ပြေးတော့တာပဲဆိုပါတော့ဗျာ။ဒီတော့ကဒီစာကိုပြန်ရဖို့အတွက်ကတော်ကခမရကိုတိုင်မရော့လား။ချက်ချင်းမတိုင်မင်ဘူး။သူ့ဘာသာသူနှီးမျိုးစုံနဲ့စူးစမ်းသေးတယ်။နောက်ဆုံးမှာသူမတက်နိုင်တော့မှကျွန်တော်ကိုအကူအညီတောင်းတယ်။ဒီစာသူ့လက်ထဲရောက်ပြီးတဲ့နောက်စာကိုလက်ခံပြုပြီးအရေးအခွင့်မရှာသေးတဲ့အတွက်ဒီစာသူ့လက်ထဲမှာရှိဦးမယ်လို့ယူဆတယ်ဆိုပါတော့မှန်ပါတယ်။ဒီတွက်ခင်းရပါတော်မြေနေတဲ့အဆောင်ကိုကျွန်တော်တို့တည်တည်ချာချာမှွေနောက်ပြီးရှာပါတယ်။သို့တော့ရှာတယ်ဆိုပေမဲ့ပြောင်ပြောင်ကြီးရှာလို့မဖြစ်ဘူးလူမသိအောင်တစ်တဆိတ်ရှာရတယ်သူဆောင်ကိုရှာရဲဆိုတာသူသိသွားရင်တခြားတင်တယ်မှာရွှေ့ပြီးတော့ဝတ်ထားမယ်ဆိုတာကိုလည်းစိုးရင်ရတယ်ဆိုပါတော့ဟုတ်ပါတယ်ကျွန်တော်တို့ကသူဟာဘယ်အချိန်မှသူဆောင်ထဲမှာရှိတယ်ဘယ်အချိန်မှအလုပ်ခန်းထဲမှာရှိတယ်ဆိုတာသိတော့ရှာတာတော်တော်ချောင်ပါတယ်တခါတလေမှာသူဆောင်တဲ့သူမအိပ်ပါဘူးမျိုးထဲမှာအိပ်ပါတယ်ရှာတာကတော့စိတ်တိုင်းကျရှာခွင့်ရပါတယ်သူ့အစီကံနှစ်ယောက်ကိုလည်းကျွန်တော်တို့လက်ထိုးထားပြီးဖြစ်လို့သူမရှိတဲ့အခိုက်မှာသဘောရှိရှာနိုင်ပါတယ်သူမှရှိတဲ့ဗီဒီယိုတက်တာတို့အန်ဆွဲတို့ဆိုတာတွေလည်းကျွန်တော်တို့တော်တူတွေနဲ့အားလုံးဖွင့်နိုင်ပါတယ်လွန်ခဲ့တဲ့တစ်လလုံးလုံးမှာတပည့်တွေနဲ့ကြည်အားမရတာနဲ့ကျွန်တော်ကိုယ်တိုင်ဝင်ရှာခဲ့ပါတယ်အမှန်ပြောရရင်ကတော့ပေါ်မှာမျက်နှာလှုပ်ခြင်းဥဒါမကစုငွေကလည်းမက်လောင်ပေးထားတယ်မူလက9000နဲ့နောက်တော့1000မနေ့ကတော့2000ထိပေးပါမယ်လို့ထပ်ပြောပြီးပြင်ရင်ပေးပြန်ပါတယ်ကျွန်တော်စူးစမ်းလိုက်ပုံတော့မပြောပါနဲ့တော့ဗျာသူ့အဆောင်တစ်ခုလုံးမှာကျွန်တော်မရှာဘူးတဲ့နေရာဆိုလို့တခွက်မှမကြံတော့ပါဘူးကျွန်တော်ကဒီစာဟာသူ့စီမှာရှိတယ်ဆိုတာတော့ဟုတ်ပါပြီထားပါတော့သို့တော့သူ့အဆောင်ထဲမှာမထားဘဲတခြားတနေရာမှာဟွက်ထားတယ်ဆိုရင်ကောမဖြစ်နိုင်ဘူးလားဒီလိုရှိပါတယ်လေဒီစာဟာ
အရေးရှိရင်ချက်ချင်းထုတ်ပြဖို့လိုမဲ့ကိစ္စဖြစ်နေတယ်။တခြားတနေရာမှာမထားပြီဘူး။အလွယ်တကူထုတ်သုံးနိုင်အောင်သူ့နှီးပတ်မှာပဲထားလိုက်မယ်။နေပါဦးဗျာ။ဒီစာကိုသူ့အဆောင်မှာမထားဘဲနဲ့သူ့ကိုယ်ထဲမှာထားရင်ရောမဖြစ်နိုင်ဘူးလား။ဖြစ်နိုင်တာပေါ့။ဒါကြောင့်သူ့ကိုလမ်းကချောင်းဖန့်ပြီးတကလုံးနှံ့ပြရှာကြည့်တာလေ၃ချိန်ရှိပြီ။တခါမှမတွေ့ဘူးဗျာ။ဟုတ်ပါပါလေဒီလူကလူဘာနဲ့တူတယ်သူ့ကိုဒီလိုလုပ်လိုက်မယ်ဆိုတာသိနေပြီဖြစ်လို့မို့သူ့ကိုယ်ထဲမှာထားဖို့အတွက်စိတ်ကူးမှမဟုတ်ဘူးဗျစိတ်ကူးတော့စိတ်ကူးသားပဲဘယ်လောက်ပါတယ်ပဲမပြောတတ်ဘူးစိတ်ကူးဆိုဒီလူကလင်္ကာရီဘာရီစက်တဟတ်တဲ့ကဗျာသမားတယောက်တဲ့ကျွန်တော်ထင်တော့ကဗျာသမားဟာတဘာဝအကြောင်းတွေဘာတွေကိုသာစိတ်ကူးတတ်တယ်လူချင်းချင်းသူဘယ်လိုလုပ်ငါဘယ်လိုလုပ်မယ်ဒီလိုကိစ္စတွေမှာတစ်ဖက်သားကဘယ်လိုလုပ်တတ်တယ်ဒါကြောင့်ငါကကြိုတင်ပြီးဘယ်လိုစီမံထားမယ်ဆိုတာမျိုးတော့စိတ်မကူးတတ်ဘူးလို့ကျွန်တော်ထင်တယ်ဦးဆန်ရှာကစည်းလမ်းကိုဖွာလျက်မိန်းနေရမှဟုတ်ကဲ့စိတ်ကူးဖို့မျိုးမျိုးရှိပေတာပေါ့လေကျွန်တော်တို့လည်းစိတ်ကူးသမားကပဲစေကူးမရှိပဲဒီအလုပ်ကိုမလုပ်နိုင်ပါဘူးသို့တော့ကျွန်တော်တို့ကကဗျာစေကူးနီးမျိုးတော့မတက်ပေဘူးလို့ဝန်ခံရလိမ့်မယ်ဒါထက်ခမားတို့ဆောင်ရွက်ပုံကိုပြောပြဆင်ပါဦးကျွန်တော်တို့ကသူ့ဆောင်ကိုကွက်စိတ်ရိုက်ပြီးတလက်မှမကြံ့အောင်အနှံ့ပြရှာကြပါလေသူ့ခန်းတွေမှာရှိတဲ့ဇပွဲကလက်ထိုင်းကဒင်ဘီရိုကြောင်အိမ်အစရှိတဲ့အိမ်တော်မှုပစ္စည်းဟူသမျှကိုလည်းအပိုင်းစီဖြုတ်ပြီးတခုမကြံရှာကြပါလေအဖုံးတို့ဘားတို့လူမသိအောင်တိတ်တဆိတ်တတ်ထားတဲ့ဟာမျိုးရှိတတ်တယ်ဆိုတာသိလေတော့နေရာတိုင်းမှာမကြံအောင်လက်နဲ့ခောက်ကြည့်ပြီးအခောင်းရှိသမျှသိရအောင်ရှာကြပါလေအန်ဆွဲမှာအန်ဘုံပါရင်အတွင်းနဲ့အပြင်နဲ့အတိုင်းထွာကကွဲလဲတတ်တယ်ဆိုတာကိုလည်းသိလေတော့အားလုံးပစ္စည်းတွေကိုပေတန်းနဲ့ထောက်ကြည့်ပြီးရှာပါလေဆိုပါကြီးမြတ်ကိုလည်းအရှိကြီးတွေနဲ့ထောက်ကြည့်ပါလေဂရင်ကိုလည်းတခုစီဖြုတ်လက်ထန်းများကိုတောင်းပါပဲအချိုချာရှိမလားလို့မှန်ဘလူးနဲ့ကြည့်ကြပါလေစပွဲတွေကိုတောင်းအပေါ်ဖုံးဖြုတ်ပြီးခြေထောက်တွေကိုတချောင်းစီထုတ်ကြည့်ပါလေဘာလို့ဘူးလဲခင်ဗျာတချို့လူတွေကစာရွက်တစ်ခုခုဝှက်ထားခြင်းခြေထောက်ကိုဖြုတ်ပြီးစာရွက်ကိုအခေါင်းထဲထိုးထည့်ပြီးခြေထောက်ကိုပြန်တတ်တဲ့နည်းနဲ့လှည့်ဝတ်တတ်တဲ့ကြားဘူးလို့အဆက်ဟူသည်မအားလုံးဖြုတ်ကြည့်ရခြင်းဖြစ်ပါတယ်ဗျာဦးဆန်ရှာကအခောင်းရှိတယ်ဆိုရင်ခောက်ကြည့်လိုက်ရင်သိနိုင်တာပေါ့ဗျာတခါတလေတော့ဖွဲ့ထားတဲ့လူကလူပါဆိုရင်ကွက်လက်မကြံစေရအောင်ခွန်းတို့အဝတ်ဆုပ်တို့ကိုထည့်ထားမယ်ဆိုဖြစ်နိုင်တယ်ဗျာခောက်ကြည့်လိုက်လို့ရုပ်တည်မသိနိုင်ဘူးပစ္စည်းတိုင်းကိုဖြုတ်ကြည့်နိုင်မှာမလားဗျာပစ္စည်းတိုင်းကိုဖြုတ်ဖို့မလိုပါဘူးမမ်ဘရုရှိတာပဲစက်တဲ့နေရာတွေမှာမမ်ဘရုနဲ့ကြည်လိုက်ခြေရလက်ရပြတ်တဲ့ထင်ဖြုတ်ကြည့်လိုက်တာပဲဦးဆန်ရှာကမမ်များကောဗျခွာကြည့်သေးလားတက်သားနဲ့မမ်ချားမှာတချို့ဝှက်တက်တက်ကြတယ်ကြည်ပြီးပါပြီဗျဘယ်ချမ်းသာပေးမလဲဖြုတ်ကြည့်တာပေါ့မွေရာတို့ခန်းစီတို့ချင်တော်တို့ရောမရှာပဲနေမလားဗျဒါတွင်ဘယ်ကမလဲကျန်းတို့နေရန်တို့လိုက်ကာတို့တောင်ပြင်ပြတစ်ချက်စီဖြုတ်ကြည့်သေးတာပဲတော်တော်ဒုက္ခခံပြီးရှာတာပဲကိုဒုက္ခခံဆိုမျက်နာရကျင်တာကတကြောင်ပေးထားတဲ့စုငွေကလည်းမနှဲလာပြီဘူးဗျသူ့စာအုပ်တွေထဲမှာကောရှာဖွေပြီးနေမှာပေါ့ရှာပြီလားဗျစာအုပ်တွေဆိုရင်တမျှလို့မှောက်ချကြည့်ုံနဲ့မပြီးဘူးတွဲစီလန်ပြီးတမျက်နာစီလိုက်ကြည့်ပါတယ်အဖုံးတွေဆိုရင်လည်းဝတ်ဆရာချရှိမလားလို့တခုစီမှန်ဘလူးနဲ့ကြည့်ကြပါရယ်စာအုပ်နှုတ်သုံးဟာတရေဖုံးပြင်ဖုံးထားတာတွေ့ရလို့မတင်ခါရနဲ့အဲ့နဲ့ထောက်ကြည့်ပါသေးတယ်ဦးဆန်ရှာကကိုစောတို့ကျန်းတို့ကိုအားလုံးကြည့်ပြီပေါ့တနေ့ရမကျန်းတလက်မမကျန်းရှာကြည့်ပါရယ်ပြင်ပြားတွေတို့တော့မှန်ဘလူးနဲ့ကြည့်ပါရယ်အယုတ်ကားတွေဓာတ်ပုံတွေနောက်ကောကြည့်ပါရယ်မှန်ပေါင်တွေကိုပါဖြုတ်ကြည့်ပါရယ်ကျန်းတဲ့မြေကြီးနဲ့ခွာပြီးလေဝင်ပေါက်ရှိတတ်တယ်ကြည်ပြီလားကြည်ပါတယ်
ဒါဖြင့်သေးကြပေးသားပဲဒီစာဟာသူ့အဆောင်ထဲမှာမရှိဘူးလို့ယူဆအောင်ပဲရှိတော့တာပေါ့ကျွန်တော်တို့လည်းဒီလိုပဲဆိုချင်တာပါပဲဗျာဥဆန်ရှာကဘယ်နဲ့လဲကျွန်တော်ကတော့နှံ့တဲ့နှံ့အောင်ရှာစီချင်သေးတာပဲဗျကျွန်တော်တို့တော့ဂျင်းနဲ့ပြီးကျွန်တော်တို့ကိုမှအသက်ရှိတယ်ဆိုတာသေချာတာထက်ဒီစာသူ့ဆောင်ထဲမှာမရှိဘူးဆိုတာတော့ပိုးပြီးတော့သေချာနေတယ်ကျွန်တော်ကတော့သူ့ဆောင်ထဲမှာနှံ့အောင်ရှာဖို့ထက်တခြားအကြံမပေးတတ်အောင်ဖြစ်နေတယ်ဗျဒီစာရဲ့ပုံသဏ္ဍာန်ကိုသေသေးချာချာသိတယ်ပေါ့။ဤနေရာ၌ရာဇဝတ်ဝင်ကလေးသည်မှတ်တမ်းစာအုပ်ကလေးကိုထုတ်၍မြည်သူသောစာရွက်မျိုးပေါ်တွင်မြည်သူသောမှတ်စိတ်များရက်နှိပ်ပါရှိခြင်းမှစ၍ရင်းစာရွက်၏ပုံသဏ္ဍာန်အနေအထားများအကြောင်းကိုကျွန်တော်တို့အားဖတ်ပြသည်။နောက်ဆုံး၌ဤကိစ္စတွင်တက်နေသည်များကိုကြီးစဉ်းစားပါမည်ဟုဥဆန်ရှားကဂရိပေးလိုက်သည်နှင့်ဝင်ကလေးသည်တိုက်ပေါ်မှဆင်းသွားလေသည်ရသက်တက်တပတ်ခန့်ကြာသောအခါဝင်ကလေးလည်းကျွန်တော်တို့ထံရောက်လာပြန်ရာဘဲနဲ့လဲဗျဟိုစာတွေ့ပြီလားမြမညံကဘုံညံကိုမမိနိုင်လို့လက်လျှော့လိုက်ရတယ်လို့တော့မဖြစ်စင်နဲ့ဗျလက်လျှော့တယ်လို့တော့မဟုတ်ပါဘူးဥဆန်ရှာပြောသလိုကျွန်တော်လည်းအထက်ထက်ရှာကြည့်သေးတာပဲရှာပေမဲ့မောတာရှိတာပဲဗျမတွေ့ပါဘူးဆန်ရှာကစုငွေပေးတာဘယ်လောက်တယ်လဲ2000တောင်ပေးတယ်ဗျကျွန်တော်လည်းလောဘမကြီးပါဘူးဗျာဒီစာကိုတွေ့အောင်ရှာပေးနိုင်တဲ့လူရှိရင်1000တော့ခွဲပေးဖို့အဆင်သင့်မယ်အမှန်ပြောရရင်ဖြင့်ကိုကိုအားကိုပြီးခိုင်းထားခြင်းဖြစ်လေတော့စုငွေရဖို့ထက်မျက်နှာလုံးချင်မှုကတာပြီးအရေးကြီးနေတာပေါ့ကြိုးစားကြည့်ပါအောင်ဗျာလူကြံရင်ခံနိုင်ရူးလားလို့ဆိုထားတာပဲကျွန်တော်ကြိုးစားလိုက်ပုံတော့မပြောနဲ့တော့နီလန့်ကိုကုန်နေပြီဗျဒါတဲ့အဘနာတီဆိုတဲ့ဆရာဝန်ကြီးအကြောင်းကြားဘူးရဲ့လားမကြားဘူးပေါင်းဗျဆရာဝန်ကြီးကဘာဖြစ်လို့လဲတခါကကဆင်းတဲ့တထေးကြီးတယောက်ကအဘနာတီစီလာပြီးပတ်စံမကုံပဲအချောင်စုံစမ်းဖို့ကြိုးစားတဲ့ဒီလိုကစကားဥပမာဖြစ်တဲ့လူတယောက်မှာတကယ်လို့နေထိုင်မကောင်းပဲဒီလိုဖြစ်နေပါတယ်ဆိုပါတော့ခမရဘယ်လိုကြံစီမဲလို့ဆရာအောင်ကိုမေးလိုက်တယ်။မန္တရရောသူယောဂါကိုထုတ်ပြောပြီးပတ်စံမပေးခြင်းလို့အချောင်စုံစမ်းတာပဲကိုဗျ။ဆရာဝန်ကြီးကသူ့အကြံကိုရိပ်မိလေတော့ဒီလိုဆိုရင်ကျွန်တော်အကြံပေးရမှာဖြင့်ဆရာဝန်ခေါ်ပြီးစုံစမ်းပါစေလို့ပြန်ပြောလိုက်တယ်။ကျွန်တော်ကပတ်စံပေးမယ်လို့ပြောပါတယ်ဗျာ။ဒီစာကိုတွေ့အောင်ရှာပေးနိုင်ရင်ဘယ်သူမဆိုငွေ1000ပေးဖို့အစဉ်သင့်ပါလို့ပြောထားတယ်မို့လားဒီလိုဆိုရင်ချက်လက်မှတ်ရေးပေးလေဗျာခမည်းလက်မှတ်ထိုးထားတဲ့အချိန်မှာခမည်းလိုချင်တဲ့စာရောက်စီရမယ်ဗျာကျွန်တော်နဲ့ရာဇဝင်တို့သည်ဥဆန်ရှားအားအံ့ဩစွာနဲ့ငေးကြည့်မိလေရာဥဆန်ရှားမူကခပ်ပြုံးပြုံးထိုင်လျက်ဈေးတံကိုဖွာနေလေသည်ဥဆန်ရှားမှာစကားပိုပြောတတ်သောလူတယောက်မဟုတ်ကြောင်းကိုကျွန်တော်တို့သိတတ်သည်နဲ့အတီပြောခြင်းပင်ဖြစ်သည်ဟုရေးမိကြသည်ရာဇဝံသည်ကျွန်တော်အားလှမ်းကြည့်လိုက်ရာကျွန်တော်ဤမျက်နှာမှာလည်းတကယ်ပြောခြင်းဖြစ်သည်ဟုယုံကြည်ကြောင်းဖော်ပြနေသည်ကိုမြင်ရသည့်လက္ခဏာနှင့်အိတ်ထဲမှချက်စာအုပ်ကိုဆွဲထုတ်လိုက်တော်သည်ထို့နောက်ဥဆန်ရှားကလှမ်းပေးသောဖောင်တင်ဖြင့်ချက်လက်မှတ်တွင်ငွေ1000ရေး၍လက်မှတ်ထိုးပြီးနောက်ဥဆန်ရှားသို့လှမ်းပေးလိုက်သည်ဥဆန်ရှားသည်ချက်ကိုယူ၍ကြည့်ရှုပြီးနောက်စာအုပ်ဘီတို့သို့သွား၍စာအုပ်တို့ချမှစာတစောင်ကိုယူလာပြီးလေရာဇဝံလက်သို့အပ်လိုက်လေသည်ရာဇဝတ်ဝန်သည်အံ့ဩဝမ်းသာသောအမှုအရာနှင့်စာကိုလှမ်းယူ၍လက်နှင့်အတွဲမှစာများကိုအနှဲငယ်မြဖတ်လိုက်ရသည်နှင့်ကျွန်တော်တို့ကိုမြနှုတ်မဆက်နိုင်တော့ဘဲချက်ချင်းပင်တိုက်ပေါ်မှဆင်ပြေးသွားလေတော့သည်ရာဇဝံဆင်းသွားသောအခါဥဆန်ရှားသည်ဆရာကတပည့်အားလက်ချပေးသောအမှုအရာမျိုးနှင့်ကျွန်တော်အားအောက်ပါအတိုင်းရှင်လင်းပြောပြသည်ကျုပ်တို့ဆရာဝန်တော်ရာကတော့တကယ်တော်တဲ့လူတယောက်ပဲအလုပ်ဝတ္တရားကိုအလွန်ယိုသေးပြီးလှုပ်เสียရှင်မအိတ်မနေတည်တည်တတ်တတ်လှုပ်တတ်တဲ့ဝါသနာရှိတယ်ဗျဒါကြောင့်လဲအင်္ဂလိပ်စာ9တန်းလောက်နဲ့ဒီအသက်ပြမှာဒီရာထုအထိတက်လာပေးတာပေါ့ဇွဲကောင်းကောင်းနဲ့လိုက်ကြဆိုဆိုရင်ပရိတ်တစ်ဖွဲ့လုံးမှာသ
ူကိုမိတဲ့လူရှားလိမ့်မယ်။ဒါကြောင့်မို့ပါတော်မြဲရဲ့အဆောင်ကိုနှံ့အောင်ရှာပြီးပါပြီလို့သူကပြောတော့သူညာမိတဲ့တော့အားလုံးနှံ့အောင်ရှာပြီးပြီလို့ကျုပ်ကလက်ခံပါတယ်။သူညာမိတာကဘယ်လိုအတိတ်ပဲလဲဗျ။ညာမိတဲ့လို့ဆိုတာကသူတို့ရှာတဲ့နေရာတွေအတွင်းမှာတော့မျက်စိရှမ်းပြီးကြံနေရတယ်လို့မရှိနိုင်ဘူး။ဒီနေရာတွေမှာရှိရင်တော့ဧကမုတ်ချသူတို့တွေ့မှာပဲလို့ဆိုလိုခြင်းဖြစ်တယ်။ကျွန်တော်ကရေမောမိတော့လဲဥဆန်ရှာကအိန္ဒြေကြီးနဲ့ပြောလျက်ကျုပ်ပြောလိုတာကသူတို့ရှာကြတာတော့ဟုတ်ပါရဲ့။သို့တော့သူတို့ညံနဲ့ဝတ်ထားတဲ့ဘားတော်မြဲညံနဲ့ကမတိုက်ဆိုင်မိဘူးလို့ဆိုလိုတယ်။ဒီအမျိုးဟာဒီလိုရှိတယ်ဗျဝတ်ထားတဲ့လူနဲ့ရှာတဲ့လူနဲ့ညံချင်းတူမှတွေ့နိုင်တယ်နှလုံးသည်ဖြစ်စေတယ်လုံးသည်ဖြစ်စေရှိနေရင်တွေ့ဖို့ခိုင်းရင်တယ်ဥပမာတစ်ခုကျုပ်ပြောမယ်ကျွတ်တို့ငငယ်တို့ကပေသည်ဆုံးမှဝင်ဒီကိုကစားတာမှတ်မိသည်လားမှတ်မိပါတယ်ဗျပေသည်ကိုလက်ထက်မှတယောက်ကအုပ်ထားပြီးတယောက်ကစုံလားမလားလို့မှန်အောင်ပြောရတယ်မှန်ရင်သူ့ပေသည်ကိုယူရတယ်မရင်ပေသည့်ရှိတော့ရောရတယ်ဦးဆန်ရှာကဝတ်တော့တယောက်တလဲစီဝတ်ရတယ်နော်ဟုတ်ပါတယ်ဗျကျွတ်တို့ငငယ်တို့ကเจ้าမှာပေသည့်စုံမှာဝတ်ကြရင်တကြောင်လုံးကျုပ်နိုင်နာကြီးပဲဗျနောက်ဆုံးကြတော့သူတို့ဝတ်တဲ့အလက်မှာသူတို့ပေသည့်ကိုသူတို့မရေဝန်းတော့ဘူးရံပြီးလက်နဲ့အုပ်ဝတ်ကြတော့တာပဲကျုပ်လက်ကြတော့သာသူတို့အထင်လွဲအောင်ကျုပ်ကလှုပ်ယူရတော့တယ်ဝတ်ပုံပြောပြစမ်းပါအောင်ဗျာဒီလိုလေဗျာခမည်းနဲ့ကျုပ်တလက်စီဆုံးမဝတ်ကြတယ်ဆိုပါတော့ရေဦးစွာကျုပ်ကခမည်းသဘောကိုသိအောင်စမ်းကြည့်လိုက်တယ်ဥပမာခမည်းကရေဦးစွာဝတ်တယ်ဆိုပါတော့ခမည်းကပေသီးငါးလုံးကိုလက်နဲ့ဆုပ်ပြီးဝတ်လိုက်တဲ့အခါကျုပ်ကပထမအချိန်တော့ရမ်းပြီးစူလိုက်ရတာပဲကောင်းပြီကျုပ်ကစုံလို့ဆိုလိုက်မိတယ်ဆိုလွဲသွားတယ်ဆိုပါတော့ဗျာနောက်တစ်ချိန်ခမရဝတ်တဲ့အလက်မှာကျုပ်ကစဉ်းစားခွင့်ရပြီတငယ်ချင်းခက်ရိုးရိုးဆိုရင်ပထမအချိန်မှာမဝတ်ပြီးရင်ဒုတိယအချိန်မှာစုံပြောင်းပြီးဝတ်တတ်တယ်ဒီတစ်ခါကောခမရကိုကျုပ်ကလူရိုးလားလူစန်းလားလို့စဉ်းစားရတယ်လူရိုးဆိုရင်ကျုပ်ကစုံလို့သာဖော်လိုက်ရင်တန်ကနေမှန်တော့တာပေါ့တော်တော်လဲတဲ့သူဆိုရင်မလို့ပေါ်လိုက်ရင်မှန်နေတာပဲဒီထက်လဲလာပြန်တော့တပတ်ကြော်ပြန်ရောဗျလူလဲမှန်တိလို့ရိုးချင်အောင်စောင်းတာတို့ဘာတို့ရှိသေးတာကိုကျုပ်လှဲ့ကြတော့လဲဒုနီတူပဲစဉ်းစားပြန်တယ်စုံနဲ့မာကြီးပေါ်တတ်တဲ့လူရှိတာမှန်ပေမဲ့နောက်တစ်ခါလွဲကောင်းရဲ့ဆိုပြီးဒီအတိုင်းစက်ဝတ်တဲ့သူလည်းရှိတယ်ဒီလိုနဲ့သူ့လက်ကိုယ်လက်ဝတ်လိုက်ကြတာဆဲကအနှစ်မှာကျုပ်ကအနည်းဆုံး9ခါ10ခါမှန်တာကြီးပဲဗျနောက်ဆုံးကြတော့သူတို့ဘယ်နဲ့လုတ်တလဲဆိုတော့သူတို့စိတ်ကိုကျုပ်ကသိနေတယ်ထင်ပြီးသူတို့ဝတ်ထားတဲ့အလက်မှာပေသည့်ကိုရေးမကြည့်ပဲရမ်းလက်နဲ့ဆုပ်ပြီးဝတ်ကြတော့တယ်ဒီတော့ကျုပ်ကကန်တန်းရမ်းတို့တော့တာပေါ့သို့တော့ကျုပ်ဝတ်တဲ့အလက်ကရှိသေးတော့ကျုပ်ကသူတို့လွဲအောင်ကြီးဝတ်လိုက်အများအားဖြင့်စုံမဝတ်ကစားတိုင်းမှာကျုပ်ကနိုင်နာကြီးပဲဗျနောက်ဆုံးမှာတော့တကြောင်လုံးကကစားနီမှာတော့ကျုပ်ကိုလန့်ကုန်ကြတယ်တချို့ကတော့ကံကောင်းတယ်လို့ထင်ကြတယ်ကံကောင်းရဲ့လားဗျာကံတက်တက်ဘယ်ဟုတ်မလဲညံလဲပါတာပေါ့ဘယ်လိုညံမျိုးလဲဗျတပတ်သားညံကိုကို့ညံနဲ့တိုက်ဆန်ကြည့်တဲ့ညံပေါ့အဆက်ပဲဗျကျုပ်တို့ရာဇဝဝန်ကတပတ်သားညံကိုနှိုက်ကြည့်ဖို့နားမလဲဘူးပစ္စည်းကိုဝှက်ချင်သူ့အိမ်မှာခက်ခဲဆုံးနေရာလူတိုင်းမရောက်တဲ့နေရာမျိုးတွေမှာဝတ်ထားတာလို့တတ်ထက်ချယူဆပြီးခရင်ဖေးဆိုတဲ့နေရာတွေကိုအားလုံးစိတ်ငှအောင်လိုက်ရှာတော့တာပဲကိုသို့တော့သူတွေးနီးလဲမရိုင်းလှဘူးလူတွေကိုပြက်မြချင်းနီးနဲ့ကြည့်လိုက်ရင်သူတွေးတဲ့အတိုင်းမှန်မှာပဲတခုခုဝှက်ချင်ရင်ခရင်ဖေးဆိုတဲ့နေရာမှာရွေးပြီးဝှက်ချင်တဲ့လူကများမှာပဲလေဒါကြောင့်မို့လို့ပြက်မြချင်းတွေကတရခံမျိုးဆိုရင်သူတို့ပလိတ်တွေစုံစမ်းလိုက်ပြီးဆုံးမဖြစ်ပေါ်တတ်ပါတယ်သို့တော့တရခံတယောက်တလေတော့ပြက်မြချင်းတွေကမဟုတ်ပဲပြက်မြချင်းတွေတိုင်းလဲတားတတ်တယ်ရော့ရင်လဲရော့တတ်တယ်အဲ့ဒီခါမျိုးじゃ
သူတို့မှာခက်တွေ့တော့တာပဲအမှုကအရေးကြီးလေးလေးဒါမှမဟုတ်စုငွေများကြီးပေးထားလေးလေးသူတို့လူစုကစဉ်းစားနေကြနီးတဲ့ကတက်နေသမျှစေးဆက်အောင်တက်နေသမျှစုံလင်အောင်ကြိုးစားဖို့လောက်တာနားလေကြတယ်နီးကိုတော့ပြောင်းပြီးစဉ်းစားဖို့နားမလည်ရှာကြဘူးဗျဒါကြောင့်မလို့ကျန်းတွေကဒင်တွေကလထိုင်တွေအိမ်တော်မှုပစ္စည်းတွေကိုဖြုတ်လို့ဖြုတ်မန်ဘလူးနဲ့ကြည့်လို့ကြည့်လောက်ကြတယ်မို့လားဗျဘယ်လိုပဲကြည့်ကြည့်ဘယ်လိုပဲရှာရှာသူတို့သုံးနေကြစဉ်းစားနေတဲ့ကမထွက်သေးဘူးဗျအခက်ခဲဆုံးနေရာမှာဝတ်ထားရမယ်ဆိုတဲ့စဉ်းစားနေတိုင်းပဲဖြစ်နေသေးတယ်ပြီးတော့ရာဇဝံကပြောသေးတယ်ဘားတော်မြတ်ဟာကဗျာဆရာတယောက်ပါတဲ့သူဆိုလိုရင်းကကဗျာဆရာဟာစေကုသမားတွေဖြစ်တော်လဲဒီလိုကိစ္စမှာသူတစ်ပါးထက်ထွန်းပြီးနည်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 းကြီးစိတ်မကူးတတ်ပါဘူးလို့ပြောလိုတယ်ဒီဟာထက်စဉ်းစားဖို့လိုလိုလားဗျလိုတော့တော့လိုတယ်ဗျဒီပါတော်မြေအကြောင်းကိုကြုတ်ဆုံးဆန်းကြည့်တယ်အခုတွန်းဝင်ဖြစ်နေတဲ့ဘိုးတယောက်နဲ့ကျုပ်ကရင်းရင်းနှီးနှီးပေါင်းမှုတယ်ကျုပ်အကြောင်းကိုသူကကြားဘူးလို့ကျုပ်နဲ့တွေ့ကျင်တယ်ဆိုပြီးမိတ်ဖွဲ့ဘူးတာကိုအဲ့ဒီတွန်းဝန်စီကျုပ်သွားပြီးစုံစမ်းတော့သို့မဟုတ်ဒီအကြောင်းနဲ့ပတ်သက်လို့တခေါမှမပြောဘူးခဲ့ဘူးလေဗျာဒီပါတော်မြေကလောချက်ပညာတို့စိုက်ကောလော်ဂျီပညာတို့မှာတော်တော်ဝါသနာပိုးလို့မို့အနောက်နိုင်ငံကမဂဇင်းတွေထဲမှာစောင်းပါတွေပါတယ်ထည့်ရေးဘူးတယ်ဆိုကိုဗျစိုက်ကောလော်ဂျီတို့လောချက်တို့ဆိုတဲ့ပညာတွေနဲ့ဘယ်လိုသက်ဆိုင်လို့လဲဗျာဆိုင်မုန်းကဒီလိုဗျဒီပညာတွေတတ်ထားတဲ့လူတယောက်ဖြစ်လေတော့အလုပ်တစ်ခုခုစီမံရင်တစ်ဖက်သားစိတ်ကိုဝင်ကြည့်တတ်တဲ့အလေးထားရှိတယ်ဥမာအခုကြည့်လေဗလိတ်ဖွဲ့ကသူတို့ကိုလမ်းမှာချောင်းဖန်းပြီးသူတို့လုံးမှာရှာကြည့်ကြတယ်ဆိုတယ်မဟုတ်လားဗျရှာတော့ဘာတွေ့တယ်လဲဘာမှမတွေ့ကြဘူးဘယ်တော့တွေ့မလဲဗျသူ့ကိုဒီလိုချောင်းပြီးရှာကြလိမ့်မယ်ဆိုတာကျုပ်တမီတွတ်ထားတဲ့လူပီကိုဗျသူခန်းထဲမှာရှိတဲ့အိမ်တော်မှုပစ္စည်းတွေကိုဖြုတ်ဖြစ်ပြီးမွေနောက်ရှာကြလိမ့်မယ်ဆိုတာကိုသူကတွေ့ပြီးသားပဲသူမရှိခိုက်ပါသူ့ဆောင်ထဲဝင်ပြီးမွေကြနှောက်ကြတယ်ဆိုတာမဟုတ်လားဗျအဲ့ဒါသူကတမင်ရှောင်ပေးတာနဲ့တူတယ်ဗျတော်တော်လာတဲ့လူပဲဟိုလူတွေစိတ်တန်းကြလောက်ခွင့်ရအောင်သူကအပြင်းထွက်ရှောင်ပေးလိုက်သေးတယ်ဒါတော့ဘလို့ရွေးချစ်လဲဗျခဏခဏအိမ်ကထွက်လေခြင်းထောက်ချင်းအပြင်တော့သူ့ဖို့အလွန်ကြီးကြည့်တဲ့စာဟာသူ့ဆောင်ထဲမှာရှိတော့မတူဘူးလို့ပလိတ်ဖွဲ့ကတွေးရှင်အောင်လို့လှုပ်တယ်နီးပေါ့ဗျာမရမကယူပြီးခဲခဲရင်ရင်ဝတ်ထားရတဲ့ပစ္စည်းတစ်ခုအိမ်မှာပြတ်ထားခဲ့ပြီးဘယ်နည်းနဲ့မှထွက်လေနိုင်မှာမဟုတ်ဘူးလို့တွေးမယ်ဆိုရင်လည်းတွေးစရာပဲပြီးတော့ပလိတ်ဖွဲ့ကရှာတယ်ဆိုရင်ဟိုအချိုးချဟိုဝက်ဦးဒီဝက်ဦးဟိုအံဘုံဒီအံဘုံအစချိတဲ့ဂျိုကြားဂျိုကြားတွေကိုတော့တခုမကြံမွေးနာပြီးရှာတော့မှာပဲလို့သူစဉ်းစားမိရမယ်။ဒါကြောင့်ဒီလူစုမတွေ့စေရအောင်ဟွက်မယ်ဆိုရင်သိပြီးနီးဆန်းဆန်းနဲ့ခက်ခက်ခဲခဲကြီးမဟုတ်ပဲရိုးရိုးလေးလွယ်လွယ်လေးနဲ့မျက်စိရှမ်းတော့အောင်လုပ်မှာပဲလေလို့သူစဉ်းစားမိတယ်။ဟုတ်ပြီလေဗျ။ဒီကြောင့်ကိုခမခဏခဏပြောဘူးလေ။အချို့မှုဟာရိုးလွန်းအားကြီးတာနဲ့ရှင်လုံးပေါ်လွင်လုံးအားကြီးတာနဲ့ခြေရာကောက်ဖို့ခက်တယ်လို့ခမပြောမှုတာပဲဥမာတစ်ခုကြုတ်ပြမယ်ဗျာစိုင်းဖုတ်တို့ပိုစတာတို့ဆိုတာလူမြင်စေလိုတဲ့ရည်ရွယ်ချက်နဲ့ဆွဲကတ်ကြကြော်ညာကြတယ်မို့လားဗျတခါတလေမှာကြီးလုံးအားကြီးလို့ထင်ရှားလုံးအားကြီးလို့မထင်ရှားပဲဖြစ်တတ်တာမျိုးလည်းရှိတယ်တရက်လုံးတလန်းလုံးကအေယာမစိုင်းဖုတ်ကြီးတွေနဲ့ယောမစာလုံးကြီးတွေရေးထားတဲ့အခါခက်သေးသေးဆိုင်ဖို့ကပေါ်လွင်ခြင်းပေါ်လွင်နေတဲ့ထာမျိုးကိုဗျဟုတ်ပြီတယ်ဒီဟာလဲကျွန်တော်သတိပြုမိပါတယ်ဥမာတစ်ခုကျွန်တော်ပေးမယ်ဗျကျုပ်တို့ចောင်းသားတို့ကပထဝီမြေပုံနားမှာရက်ပြီးတယောက်တည်းစီစာလုံးဝတ်ကြတယ်အများကအဖြစ်အလွန်သေးငယ်ပြီးခြောင်ထဲမှာမြုပ်နေတဲ့စာလုံးတွေရွေးပြီးဝတ်ကြတယ်တခါတည်းမှာတော့ရေပုံတစ်ခုလုံးမှာအရာမစာလုံးကြီးနဲ့အစအဆုံးတိုင်ထင်ထင်ရှားရှားကြီးပေါ်ပြကြတဲ့နာမည်ကိုတယောက်ကဝှက်လိုက်ပြီးဆိုမှဖြင့်တော်တော်နဲ့ရှာမတွေ့နိုင်ပဲနောက်ဆုံးမှာဘ
ဘယ်သူမှမဖော်နိုင်လို့ပန်းပေးကြတဲ့အဖြစ်မျိုးတောင်တစ်ခါတည်းရင်ကြုံရဘူးတယ်မလားကျွတ်တို့မိတ်ဆွေကတရားမျိုးကိုနားမလည်လေတော့ပါတော်မြေဟွက်လိုက်တဲ့ကိစ္စမှာမြေပုံရှာတာလူတေပိစီဆိုတဲ့စာလုံးမျိုးနဲ့ကြောင်ထဲမှာကြီးလိုက်ရှာခဲ့တယ်စာလုံးကြီးနဲ့ထင်ထင်ရှားရှားကြီးပေါ်နေတဲ့ဟာမျိုးကိုတော့လုံးဝမကြည့်တော့ပဲဟာကိုဒါကြောင့်သူမတွေ့တော့တာပဲကျွန်တော်ရိပ်မိပါပြီခမည်းပြောတယ်လို့ကျွန်တော်လေးတန်းရာတုန်းကအားလက်တဲ့အချိန်မှာ6တန်းတင်တဲ့အခန်းထဲဝင်ပြီးဥရောပတိုင်မြေပုံကြီးမှာစာလုံးဝတ်ကြဘူးတယ်ကျွန်တော်တို့ကလေးတန်းသမားတွေဆိုတော့အိန္ဒိယမြေပုံကိုသာတင်ကြရသေးတယ်ဥရောပတိုင်မြေပုံကိုကျွန်တော်တို့မတင်ရသေးလို့မသိကြဘူးဒီတော့တယောက်ကဥရောပဆိုတဲ့စာလုံးကိုဝတ်လိုက်တယ်ခမည်းပြောတယ်လို့ပဲကျွန်တော်တို့ចောင်းသား၄-၅ယောက်ចောင်းထဲကမှုံမှုံမွားမွားစာလုံးလေးတွေကိုသာကြည့်နေကြပြီဥရောပဆိုတဲ့စာလုံးတယောက်မှရအောင်မရှာနိုင်ကြဘူးနောက်ဆုံးပန်းပေးလို့ဝတ်ထားတဲ့လူတို့ကိုယ်တိုင်ကထောက်ပြတော့မြေပုံတစ်ခုလုံးမှာဝဲဘက်ကစပြီးလက်ရဘက်အစွန်ထိပြည့်နေတဲ့ဥရောပဆိုတဲ့စာလုံးမြင်ရတော့မှအားလုံးဝိုင်းပြီးရေကြရတယ်ဦးဆန်ရှာကဟုတ်ပါတယ်ပြီးတော့ပါတော်မြေလှုပ်လိုက်ပုံကြည့်လိုက်စမ်းပါအောင်ဗျာစာကိုယူတော့ကတိတ်တိတ်ကလေးခူးယူသွားတာမဟုတ်ဘူးဥษาရှင်ရှေ့မှာပြောင်ပြောင်ကြီးယူသွားတာတွေ့လိုက်တယ်မလားတော်တော်လူဟာဒီအကြံမျိုးကိုစိတ်ကူးနိုင်မှာမလားဗျာသူတို့လင်မယားမျက်စီအောင်မှာပြောင်းယူသွားတာပဲသူယူသွားလို့ရှိရင်ဘင်းကံကတော့ဟာဘင်းကံတိမာဆိုးတဲ့အတွက်မပြောဝွန်ပဲကြိတ်ခံရလိမ့်မယ်ဆိုတော့သူတွတ်မိတာဘယ်လောက်အောင်ဖို့ကောင်းတယ်ဗျာပထမတော့ကတော့ကအလန်တကြားနဲ့ပြောလိုက်ပြီးတော့မလို့လို့လုံကောင်းလုံးလိမ့်မယ်ဘင်းကံတိသွားမှာကိုတတိယတာနဲ့သူပစက်သူပိတ်လက်ရဟန်သူရဲ့ကိုင်းဘယ်တော့တော်တယ်လူလေဗျဒီလိုလူတယောက်ဟာသူတကာကိုဝှက်ရုပ်ဝှက်စင်နေရာမျိုးမှာဟွက်ထားပါမလားဗျကျုပ်ကတော့ရာဇဝဝံပြောကလေးကဒီချက်ကိုစဉ်းစားမိပြီဟုတ်ပါပြီဗျဒီတော့ကျုပ်ကဘာလုပ်တယ်မသိလဲအခုနပြောတဲ့အတွန်းဝန်စီသွားပြီးမိတ်ဆက်စာလေးတစ်စောင်ရေးဖို့တောင်းတယ်အတွန်းဝန်ကစိတ်ပညာနဲ့ပတ်သက်လို့မြန်မာပြည်မှာတော်တော်ပေါက်တဲ့သူတယောက်ဖြစ်တဲ့အတိုင်းပညာတဲ့ချင်းချင်းဆွေးနွေးရင်မိတ်ကျွမ်းတဝင်ဖြစ်ချင်တဲ့အကြောင်းစသဖြင့်ကျုပ်ကိုအတော်တန်ချီးမြှောက်ပြီးရေးထားတဲ့စာတစ်စောင်ပေးလိုက်တယ်။ဒီစာရတော့ကျုပ်ကကျုပ်ကိုအကဲမခတ်နိုင်အောင်မျက်မှန်နဲ့ကြည့်တက်ပြီးအဘတော်မြေစီအလှည့်သွားတော်မူဗျ။အတွန်းဝင်တဲ့ဘတော်မြေကအတော်ကျွမ်းဝင်ကြလေတော့ကျုပ်တို့ဖော်ဖော်ရွေ့ရွေ့လက်ခံစကားပြောကြတယ်ခမ ्या ကိုဥစံရှာလို့ तू ကမသိဘူးလားမိတ်ဆက်ပေးတဲ့စာဆိုတော့အတွန်းဝန်ကအစုံလင်းထည့်ရေးပြရတာပေါ့ဗျသို့တော့ဥစံရှာလို့သိပြီမဲ့ကျုပ်ကိုအထင်မကြီးလောက်ဘူးလေအနစ်မရှိတဲ့တောမှမင်းမှုနေတဲ့ကျစ်စုပင်တွေကပဲလို့အောက်မေ့မှာပေါ့ဥစံရှာမှန်ရင်မတင်ခါတဲ့အမူအရာမျိုးမပြဘူးလားကျုပ်လာချင်းဟာသူ့စာနဲ့ပတ်သက်ပြီးလာချင်းဖြစ်လေသလားလို့မတင်ခါတဲ့လက္ခဏာတော့ရှိတယ်။သို့တော့ကျုပ်ကသူကတဲပြီးလေးစားတဲ့အမူအရာတော့မတွေ့ရဘူး။ကျုပ်လူလူတယောက်ဟာခဏတဖြုတ်လာတွေ့လို့ဘာတတ်နိုင်မှာလဲလို့အောက်မေ့နေရန်တူပါရဲ့ဗျ။ပထမလောက်သာကျုပ်ကိုကဲခတ်ပြီးနောက်တော့ခအေးပဲဗျ။ကျုပ်ကသူနဲ့စကားပြောနေခိုင်မှာမျက်မှန်နဲ့ကြည့်အားကိုကြည့်နဲ့သူ့အခန်းထဲမှာရှိသမျှပစ္စည်းတွေကိုကြည့်တာကိုဗျ။မျက်မှန်နဲ့ကျေးဇူးချောက်လေယာကြလိုက်တာဗျမျက်နာကိုသူ့ဘက်လှည့်ထားသမျှကာလာဘက်လိုမျက်လုံးကရောက်ချင်ရာရောက်ကြည့်ချင်ရာကြည့်သူဘာမှမရေးမိဘူးဗျလေယာကြပါပြီဗျကျုပ်ကအထူးသဖြင့်ဂီယူးဆိုင်ပြီးကြည့်တာကသူ့စာရေးစပွဲကြီးကိုပဲဗျသူနဲ့ကျုပ်နဲ့စပွဲကြီးမှာမျက်နှာချင်းဆိုင်ထိုင်ပြီးစကားပြောကြတာ။သူ့ရဲ့စပွဲပေါ်မှာစာရွက်တွေစာရေးစကူတွေစာအုပ်တွေရှုပ်လို့ပွားလို့ပဲသို့တော့စပွဲကြီးကိုတည်တည်ချာချာစုံစမ်းကြည့်ချူပြီးရင်တော့မတင်ခါစရာခြေနေဆိုလို့ဘာတစ်ခုမှမတွေ့ရဘူးဒါနဲ့ကျုပ်ကသူ့ရဲ့အခန်းထဲမှာရှိတဲ့တခြားပစ္စည်းတွေကိုထိုင်ရာကနေလှမ်းပြီးတစ်ခုစီကြည့်လိုက်ရမှာသူထိုင်တဲ့ကလထိုင်နောက်မှာစာညက်လေးတစ်ခုတွေ့ရတယ်ဗျစာညက်ကလေးကကျွန်းသားနဲ့လှုပ်ထားတဲ့ပစ္စည်းပဲအကန့်ကလေး၅ခုရှိတယ်ဒီထဲမှာသူတို့ဥရောပတိုက်သားများ၃-၄ရှိတဲ့
visiting card လို့ခေါ်တဲ့ကားချက်ကလေး၃ခုရှိတယ်။ကိုယ်နာမည်နဲ့အလုပ်ကံကိုပုံနှိပ်ထားပြီးတယောက်အိမ်တယောက်အလဲလာတဲ့အခါမှာအင်းရှင်ကိုမတွေ့ရင်ဒီကားချက်ကိုထားပစ်ခဲ့တယ်။ဒါမှမဟုတ်အသိမိတ်ဆွေအသက်တွေ့တဲ့အခါမှာကားချက်ချင်းချင်းလဲပြီးတယောက်လက်ကိုတယောက်သိအောင်လို့ညွှန်တဲ့ကားချက်ပေါ့ဗျာ။အဲ့ဒီကားချက်လေး၃လေးခုအပြင်စာတစ်စောင်ကိုလည်းကြုံမြင်ရတယ်။စာရွက်ကတော့အင်မတန်နွမ်းပေနေပြီးအလယ်နာစီကနှစ်ပိုင်းပြတ်တော့မတက်ဖြစ်နေတယ်။လက္ခဏာမှာစာကိုဖတ်ပြီးအသုံးမဝင်ဘူးလို့ဆိုပြီးအလယ်ကနေစုပ်လိုက်ပြီးတဲ့နောက်မစုပ်သေးပါဘူးလေလို့အကြံဖြစ်ပေါ်လာတာနဲ့စုပ်အောင်မစုပ်တော့ပဲနှစ်ပိုင်းပြတ်ခါနီးမှမှတန်ထားလိုက်ပြီးအကန့်တည်းထိုးထွက်လိုက်တဲ့သဘောပဲဗျ။ဒီစာပေါ်မှာတော့အပားတော်မြတ်ရဲ့နာမည်ကိုမိမလေးရေးနဲ့တက်တက်ရရဲ့ရေးထားတဲ့စာလုံးတွေတွေ့ရတယ်။ကျွန်တော်ကခမည်းကစပွဲတစ်ဖက်မှာထိုင်နေပါရဲ့နဲ့ပါရမီနောက်မှာချိန်ထားတဲ့ဇာညက်ထဲကစာအပေါ်မှာရေးထားတဲ့အခရာတွေကိုဖတ်နိုင်သလားဗျာ။ဒီလိုဗျာကိုသိမ့်မော။အကန့်တွေကတကန့်နဲ့တကန့်ရှင်လက်မဟုတ်ဘူးဗျာ။တကန့်ပေါ်မှာတကန့်နဲ့တကန့်ကက်လျက်ရှိတယ်။ဒီတော့ကစာအကိုထိုးထက်လိုက်ရမှာစာအကခတ်ထောင်ထောင်ဖြစ်နေလေတော့ကျုပ်နေရာကလှမ်းကြည့်လိုက်တဲ့အခါမှာကျုပ်ဖို့အင်မတန်ထောင်ပြနေတယ်လို့ဖြစ်နေလို့မို့မြင်နိုင်တာပေါ့ဗျအကန့်ထဲကိုစာအိတ်ထိုးထည့်အပြားလိုက်နေတင်ပါလဲနဲ့ခတ်ထောင်ထောင်နေတယ်ဆိုတော့တမင်ပြုတ်လို့ထားတဲ့ဒိဗေပေါ့ဟုတ်တယ်ဗျကိုသိမခမရအပုံကြီးတိုးတက်လာပြီကျုပ်လည်းဒီလိုပဲစဉ်းစားမိတယ်ဒါကြောင့်မို့လို့ဒီစာအိတ်ကိုကျုပ်ကသိက်ယူဆိုင်နေတာပဲစိုးစားမအောင်ဗျကျုပ်စိတ်ထဲမှာဒီစာအိတ်ကိုမြင်မြင်ချင်းရာဇဝတ်ဝန်ရှာနေတဲ့စာဟာဒီစာပဲဖြစ်ရမယ်လို့ဆုံးဖြတ်ပြီးပါတော့ဗျစာရဲ့အနေအထားကတော့ရာဇဝတ်ဝန်ပြောပြသွားတဲ့အနေအထားနဲ့အပုံကြီးကွာပြားတယ်ဗျသူပြောပြသွားတဲ့စာအိတ်ဟာဘင်းကံကတော်ရဲ့နာမည်တွေကိုလက်လိတ်ဆင့်တယ်ရိုက်ထားတယ်လို့ဆိုတယ်မဟုတ်လားအခုစာအိတ်ကပါတော်မြတ်ရဲ့နာမည်နဲ့လက်ကိုလေးရင်နဲ့ရေးထားတယ်ဗျအရွယ်တစ်ခုတည်းပဲတူတယ်ပြီးတော့လေဟိုစာအိတ်ဟာကတော်တော်လက်လက်ဆက်ဆက်အင်္ဂလန်ပြည်ကစားတဲ့တိစိတ်တွေဘာတွေနဲ့ဗျအခုစာအိတ်ကဆုတ်ဆုတ်ပြက်ပြက်နွမ်းနွမ်းပေပေစားတဲ့တိစိတ်ကလည်းမြန်မာပြည်စားတဲ့မျိုးဖြစ်နေလေတော့အင်မတန်ကွဲလဲနေတယ်အမှန်ကိုပြောရရင်စာအိတ်ကိုမြင်လိုက်ကလေးကတရုတ်တသိတိမ့်ထားခြင်းလောက်အောင်ရှိတဲ့စာမျိုးမဟုတ်နိုင်ဘူးလို့ချက်ချင်းထင်ရရောက်စီတယ်ဗျပြီးတော့ခမရကုနာကပြောလိုက်တဲ့စာညက်ထဲမှာထိုးထည့်ထားတဲ့ပုံကလည်းစာအိတ်နဲ့တကွလက်ကိုပါအလွယ်တကူမြင်နိုင်အောင်တမင်တကာစင်ပြင်ထားခြင်းဖြစ်ရမယ်လို့စဉ်းစားမိတဲ့အတွက်ကျုပ်ဖို့မှာတော့ဒီစာကိုတန်တွန်စဲဖြစ်နေတော့တာကိုကျုပ်ကလည်းမူလကလေးကဒီစာဟာရာဇဝန်တွေးတဲ့အတိုင်းခေခေရင်ဟွက်မထားပဲအလွယ်တကူထင်ရှားလွန်အားကြီးလို့မျက်စိရှမ်းသွားအောင်လှုပ်ထားလိမ့်မယ်လို့ယူဆပြီးသားဖြစ်နေတော့ကျုပ်ဖို့မှာဒီစာဧကန်နာကျွတ်တို့လိုချင်တဲ့စာဖြစ်ရမယ်လို့တတ်ထက်ချဆိုရမလောက်ယုံကြည်နေတော့ကိုဗျာဒီတော့ကျုပ်ကဘယ်နဲ့လုပ်တလဲဘာရောမြေဝါဒနာဆိုတဲ့စိတ်ပညာ psychology အကြောင်းကိုသူတို့ကြားမှုတဲ့အနောက်တိုင်းနည်းတွေမဟုတ်ဘဲကျုပ်တို့အဘိဓမ္မာတွေကနည်းမျိုးတွေနဲ့ရှင်းလင်းပြောပြလေတော့သူကအင်မတန်စိတ်ဝင်စားပြီးနားထောင်လို့မငြင်းနိုင်အောင်ဖြစ်နေတော့တာပေါ့ဗျာဒီတော့ဘာတွေ့ရသလဲဆိုတော့စာအိတ်ထဲကစာရွက်အစုံးလေးကတစ်ဖက်ထွက်နေရမှာဒီစာရွက်ဟာမူလက၄-၅ခေါက်ခေါက်ပြီးစာအိတ်ထဲထည့်ဘူးတော့လေယခုအခါမှာမူလခေါက်တဲ့အတိုင်းမဟုတ်တော့ပဲပြောင်းပြန်လှည့်ခေါက်ထားတဲ့အကြောင်းတွေ့ရတယ်ဘယ်နဲ့သိသလဲဗျာစာရွက်ကိုကြာရှည်စွာတစ်ဖက်သက်ခောက်ပြီးတဲ့နောက်ပြောင်းပြန်လှန်ပြီးခောက်လိုက်တဲ့အခါမှာစာရွက်ကျိုးပုံဟာတစ်မျိုးဖြစ်နေတာပေါ့ဗျာ။ gain ကျိုးပြမယ်လာကြည့်ကြ။ဥဆန်ချာသည်စာတစောင်ကိုယူ၍မူလအချိုးတိုင်းမို့ဖဲပြောင်းပြန်လှန်ပြီးခောက်လိုက်သည့်တွင်ချိုးထားသောနေရာမှာတစ်မျိုးတစ်မီဖြစ်နေသည်ကိုတွေ့ရလေသည်။ကျွန်တော်မှာထိုချင်းရာကိုမြင်သည်နဲ့တော်ပါပြီဗျာတကယ်စိတ်ဆက်တဲ့သူပါပဲဒါကြောင့်လဲစဉ်းစားတဲ့နေရာမှာအရာရောက်ပြီလားဟု
သို့တော်စာရွက်တိုင်းတာဟာတော့ဒါလောက်မထင်ရှားဘူးဗျခတ်တူတူစာရွက်ကောင်းမျိုးမှမှအခုလိုထင်ရှားတယ်ဆိုပါဦးဗျဒီတော့ကျုပ်စဉ်းစားတာကမူလစာရွက်မှာပါတဲ့စာလုံးတွေကိုအတွင်းဖက်ရောက်တော့ပြန်လှန်ခေါက်သွင်းပြီးတစ်ဖက်စာမျက်နှာမှာလိပ်စာအသစ်နဲ့တစိ့အသစ်ရိုက်ထားခြင်းဖြစ်ရမယ်လို့သဘောပေါက်လာတာပေါ့ဗျာဒါလောက်သေးချာပြီးဆိုမှတော့ဖြင့်ကျုပ်ကအပါတော်မြဲကိုနှုတ်ဆက်ပြီးထွက်လာခဲ့တာကိုသို့တော်နောက်တစ်ခေါက်လာနိုင်အောင်ကျုပ်စွေးအိတ်ကိုဇပွဲအောက်မှာပြစ်ချထားခဲ့တယ်ခမည်းမြင်တဲ့အချိန်ကျုပ်စွေးအုပ်ကမိเจ้าကြီးအစ်စ်နဲ့ချုပ်ထားလို့အင်္ဂလန်မှာတောင်းတဆယ်ကျလို့မို့နှမျောလောက်တဲ့စေးပဲကူဗျနေရကြတဲ့နီးတစ်ခုပဲပြုဒါနဲ့နောက်တနေ့ကျတော့ကျုပ်တစ်ခေါက်သွားပြီးစေးအိတ်ယူရင်မနေ့ကပြောကြတဲ့ psychology ပညာအကြောင်းစပြီးတော့ဆွေးနွေးကြပြန်တော့ကိုသူကလည်းအပြီးတမာတဲ့ကစိတ်အကြောင်းကိုမကြားဘူးကလေတော့ဝမ်းသာအားရပဲလက်ခံစကားပြောတယ်ဗျအထူးသဖြင့်ဝီထိအကြောင်းကိုသူကသိကျင်းနေတာပဲကျုပ်ကလည်းသူကြောခိုင်းနေခိုက်မှာသူ့စာနဲ့တူအောင်အသင့်လှုပ်လာခဲ့တဲ့စာတစ်စောင်ကိုစာညက်အထက်ထည့်ပြီးစာကိုအိတ်ထက်ထည့်ယူခဲ့ပြီးနောက်သူရှိတဲ့ပြတင်းပေါက်စီသွားကြည့်လိုက်သေးတယ်လမ်းပေါ်မှာဖြစ်တဲ့ကိစ္စတခြားဟုတ်ယူလားဗျကျုပ်စီစဉ်စားတဲ့အတိုင်းကျုပ်လူရာဇဝတ်တအုပ်ကခွေးယူတကောင်ကိုတနက်နဲ့ပြစ်တဲ့ကိစ္စပါပဲခွေးယူကတော့ထွက်ပြေးပြီပေါ့ဗျာတနက်ကလည်းအမှန်မှာတော့ရမ်းတောင်အလွတ်ပါပဲကြည်စံမပါပါဘူးဟိုတခါတော့ကကြည်တဲ့မစီကဓာတ်ပုံခိုးဖို့စီစဉ်ရပုံနဲ့ခက်ဆင်ဆင်ပါပဲအဆက်ပါပဲဗျဒီနောက်တော့ကျုပ်လဲကြာကြာမထိုင်နိုင်တော့ပဲနှုတ်ဆက်ပြီးပြန်လာခဲ့တာပါပဲငွေတတောင်းဆိုတော့ဦးစာမင်းစာလေးရပြန်တာပေါ့လေဗျဒီမထိုးတဲ့လူတော့ဒီလုံနည်းနဲ့ရမှအသက်ရှူရှောင်တော့တာပေါ့လေဗျ